ကျွန်တော်ဗီဒီယိုအတိတ်တင်နိုင်တွေ့ရအောင် subscribe နေရာကိုနှိပ်ထားပေးကြပါမယ်နော်ဒီမှာတော့ဟိုကရင်းပြောတယ်ဒီကျိုးအရာတော့ဒီကပြောဘာပွဲဒီမှာတော့ဒီကတော့ဘာနေဘာပြောဘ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 ာJay Jay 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 Jayเจเจดาไม่ได้ไปไปก่อน